အားလုံးမင်္ဂလာပါအလန်းလေး entertainment မှာကြိုဆိုလိုက်ပါတယ်အစီအစဉ်အလန်းအသင်းများကိုစက်တိုက်တင်ဆက်ပေးနေမှာဖြစ်တဲ့အတွက် subscribe like share တွေနဲ့အားပေးကြဖို့မြတ်တရားခံကြပါတယ်ဒီခေတ်ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာကတော့ပြိုမေရီစိတ်ကြိုက်တိတ်ခိုက်တဲ့ single ကြီးအကြောင်းဖြစ်ပါတယ်လူခန္ဓာကိုယ်ဟာကိုယ်ပိုင်အနုပညာများဖန်တီးဖို့အကောင်းဆုံးနေရာတစ်ခုဖြစ်ပါတယ်ဒါကြောင့်မဲခန္ဓာကိုယ်မှာအပေါက်ဖောက်ကြတဲ့ဓလေ့နဲ့ဆေးမင်ကြောင့်တတူးထိုးခြင်းဓလေ့များခက်ဆားလာတာဖြစ်ပါတယ်အဲ့ဒါကြောင့်မဲ့လူတွေဟာသူတို့ရဲ့နေရာလွတ်နေတဲ့အရေးပြားပေါ်မှာကိုယ်စိတ်တိုင်းကျပုံဖော်လာကြတာဖြစ်ပါတယ်။အရေးပြားပေါ်မှာအပေါက်ဖောက်တာနဲ့တတူးထိုးကြတဲ့လုံနီးလှုပ်ဟန်တွေကိုလူတိုင်းနားလည်ကြပါတယ်။ဂေါ်ရီထဲ့တာကိုတော့သိရှိကြသူနေပါလိမ့်မယ်လို့ထင်ပါတယ်။လူတွေဟာအိယာထက်မှာချစ်တင်နှောဖို့ဖြစ်လာတဲ့အခါတဦးကိုတဦးအကောင်းဆုံးသောတာယာခံစားမှုတွေကိုပေးစွမ်းခြင်းကြတာဓမ္မတာပဲဖြစ်ပါတယ်။မိမိအနေနဲ့လိန်ဆက်ဆံဖက်ကိုမိမိစွမ်းဆောင်နိုင်သမျှထပ်တူကျေနပ်မှုရအောင်အပြည့်ဝရစေချင်တာကတော့လူတိုင်းရဲ့သမယိုကျစိတ်ဆန္ဒပဲဖြစ်ပါတယ်။ဒါပေမဲ့တချို့မှာတော့အဲ့ဒီထက်ပိုတဲ့စိတ်ထက်သန်မှုတွေရှိနေတတ်ပြန်ပါတယ်။လိန်ဆက်ဆံပေါ်ကိုလည်းဆန္ဒအပြည့်ဝပေးစွမ်းခြင်းနဲ့မိမိရဲ့အတိုင်းအတာကလည်းအကန့်အသတ်တွေရှိနေမယ်ဆိုရင်လူတွေဟာရုပ်ချီးစဉ်းစားကြမိတာကတော့ဂေါ်လီထဲ့တာပဲဖြစ်ပါတယ်။အမျိုးသားတွေရဲ့လိန်နာဟာနှစ်သက်ကျေနပ်လောက်ဖွယ်အတိုင်းအတာအရွယ်စားမရှိတဲ့အခါဂေါ်လီထဲ့ဖို့စဉ်းစားလာကြပါတယ်။Daily Star စာဆောင်ရဲ့အဆိုအရမိမိတို့ထက်ကာမဆန္ဒထက်တာနဲ့လိင်ဆက်ဆံပေါ်ရှိတဲ့အမျိုးသားတွေဟာမိမိရဲ့လိင်ဓာတ်အပေါ်အားမလို့အားမရဖြစ်မှုများတဲ့လိင်ဓာတ်အတွင်းသို့ဂေါ်လီလို့ခေါ်တဲ့အသည့်အလုံးလေးများထည့်သွင်းလာကြတာဖြစ်တယ်လို့ဆိုရပါတယ်။ဂေါ်လီထဲတော့မယ်ဆိုရင်တော့အရင်ဆုံးလိင်ဓာတ်အရေးပြားကိုဖောက်ရပါတယ်။အဲဒီနောက်အသည့်လုံးကလေးကိုအရေးပြားအောက်မှာထည့်သွင်းရပါတယ်။လိင်ဓာတ်ထိတ်တဲ့နီးတဲ့နေရာဘက်မှာထည့်ကြပါတယ်။ဂေါ်လီအမျိုးအစားပေါင်းများစွာရှိကြတော့လဲအများစုကတော့တထုပလတ်စတစ်စားတဲ့အတီးလုံးကလေးတွေကိုထည့်ကြပါတယ်တထုဘော်ဒီများထည့်ခြင်းနဲ့ပလတ်စတစ်များထည့်ခြင်းကလင်းငါကိုပိုပြီးထိခိုက်နိုင်ခြင်းရှိတဲ့အတွက်မျက်နှာပြင်လုံးဝချော့မွနေသောဖန်လုံးကြောက်စသည်တို့ကိုလာထည့်ရန်အသင့်ရောပါတယ်လိန်တာထဲသို့ဂေါ်လီထည့်လိုက်ပြီးဆိုတာနဲ့အရင်ကစင်းလုံးချောဖြစ်နေတဲ့လိန်တာဟာပြူထွက်နေတဲ့ဂေါ်လီအလုံးလောင်ကြောင့်အဖုအထစ်တွေဖြစ်ပေါ်နေမှာမဟုတ်ဖုံးကွယ်လို့ရနိုင်တော့မှာမဟုတ်ပါဘူးဂေါ်လီဟာမိမိရဲ့လိန်ဆက်ဆံပေါ်ကိုသာသူမတူတဲ့လှုံ့ဆော်မှုကိုပေးစွမ်းစေပါတယ်။လိန်တန်ထိန်ထားမှာကပ်ပြီးထဲတဲ့ဂေါ်လီတွေကိုလိန်ဆက်ဆံပေါ်ကိုပို့ပြီးလှုံ့ဆော်ပေးနိုင်တယ်လို့ဆိုကြပြီးအဲ့ဒီကနေအတန်းလိုက်ထဲလာကြပါတယ်။အမျိုးသားတို့ဟာဂေါ်လီထဲတာကိုကျွမ်းကျင်သူများနဲ့မပြုတ်လို့ပဲမိမိဖာသာသို့မဟုတ်တငယ်ချင်းအချင်းချင်းလက်တက်အစမ်းပြီးထဲကြလို့အန္တရာယ်ဖြစ်ခဲ့တာတွေလည်းရှိပါတယ်။အဲ့ဒါကြောင့်မိမိတို့ဖာသာလက်တက်အစမ်းပြီးမလုပ်ကြဖို့တိုက်တွန်းခြင်းပါတယ်။ကျွမ်းကျင်သူမဟုတ်ဘဲအယက်ထဲကကာလာသားအချင်းချင်းလက်တက်ဆန်းထဲကြတဲ့အခါနိစနစ်ကျွမ်းကျင်မှုမရှိတဲ့အပြင်တန်ရှင်းမှုကိုအလေးမထားတာတွေကြောင့်စွန့်စားရမှုအန္တရာယ်ကြီးမားတတ်ပါတယ်။ဂေါ်လီထဲတဲ့အလေးအထဘဲကစပြီးစဉ်းသလာတယ်လဲဆိုတာကိုပြောဖို့ခက်ပေမဲ့အာရှတိုက်ကစတဲ့အခြေပြုတယ်လို့တော့ဆိုနိုင်ပါတယ်။ယာကူဇာဂိုင်းဝင်တွေဟာလိမ့်မှုဆန်ရတာယာမှုအတွက်ဆိုတဲ့ရည်ရွယ်ချက်မပါဘဲသူတို့ရဲ့လိန်နာပေါ်မှာဂေါ်လီတွေထဲခဲ့ကြပါတယ်။ယာကူဇာဂိုင်းဝင်တွေထောင်ကြတဲ့အခါထောင်ထဲမှာကုံဆုံးသွားတဲ့သူတို့ရဲ့အချင်းတွေကိုအမှတ်အသားပြုဖို့အတွက်ဂေါ်လီတွေထဲခဲ့ကြပါတယ်။ယာကူဇာတွေဟာထောင်သက်တစ်နှစ်ပြည့်နေဂေါ်လီတလုံးကိုထဲပြီးအမှတ်အသားပြုလို့ရှိကြပါတယ်။ယာကူဇာတွေအပြင်ကျူဘာ၊ဩစတြေးလျနဲ့ဖိလစ်ပင်းနိုင်ငံတို့မှာလည်းဂေါ်လီထဲတဲ့အလစ်ဒလိခက်စားလို့ရှိပါတယ်။တင့်မှာဂေါ်လီကိုဘယ်လိုထဲရမလဲဆိုတာလဲလိလထားမှုမရှိဘဲထဲမယ်ဆိုရင်တော့အခက်ခဲများနဲ့ကြုံတွေ့ရနိုင်တာမို့လိန်ဆက်ဆံမှုတာယာဖို့အတွက်ဆိုရင်အခြားနီလာတွေအတွက်လိန်ပိုင်းဆန်ရပစ္စည်းအယောက်ဆိုင်တွေမှာတွားရောက်လေ့လာဝယ်ယူဖို့ကိုပဲအကြံပြုတိုက်တွန်းခြင်းပါလေ။တင့်အနေနဲ့ကြွန့်ကျင်သူမရှိဘဲဂေါ်လီထက်မယ်လို့စဉ်းစားဆုံးမြတ်ထားရင်အောက်ပါဆိုးကျိုးများကိုလည်းခံစားရနိုင်တယ်ဆိုတာကြိုတင်သိရှိထားဖို့လိုပါလိမ့်မယ်။အဲ့ဒါတွေကတော့မတန့်ရှင်းမှုနဲ့စနစ်မကျထဲတဲ့အခါဖြစ်တတ်တဲ့လေဟင်္ကာတ िश ူများပျက်စီးတာ၊လိန်တန်ပုံစံပြည့်ရွံ့သွားတာနဲ့မိခိုင်ပိုးဝင်တာတွေအပြင်လိန်တန်ထောင်မမှုကိုပါထိခိုက်စေတာနဲ့လိန်တန်ပေါ်မှာအမာရွတ်ကြံခဲ့တာတွေဖြစ်နိုင်ပါတယ်။မိမိဘာသာဂေါ်လီထဲခဲ့လို့အဆိုးဆုံးအခြေအနေဖြစ်လာခဲ့ရင်လိန်တန်ဖြတ်တောက်ရတဲ့အထိဖြစ်နိုင်တာမို့ကြွန့်ကျင်သူမဟုတ်ဘဲမိမိဘာသာထည့်သွင်းခြင်းမျိုးကိုရှောင်ရှားသင့်ပါကြောင်းအကြံပြုတိုက်တွန်းလိုက်ရပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။